Claro, me dice la gente para que me dé la misma. ¡Qué fuerza, David! ¡Ya! ¡Oh, ah! ¡Ya! ¡Oh, vale! ¡Ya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 , One, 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 La tuba. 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 La ไปเลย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 ไปเ
Ma folla va. Ulega, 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 ulega,
7-4-1
ကောင်းလေးလည်းများကောင်းလေးလည်းများနဲ့ကြည်တဲ့ကွန်းလားဟုတ်ကဲ့ပါနော်အားလုံးပဲဒါလေးကိုပေါ်ပြီးတော့ရအောင်နော်လည်းလည်းလားအရာရာနိုင်ဖို့ဟုတ်ကဲ့ပါကိုကြီးကိုမနေမပေါ်လို့ရတော့ဒီဘုံမှာရပေါ်ရကြ ต้องอย่ามาเพียงยาด่าอะไรไอ้หลุแล้วหมอกูดากระดาษมาเนี่ยก็รู้เปียกกูเนี่ยยุ่งยิ้มมุเนี่ยนายมันจะลุกกระซ้ายยาด่าซะเนาะไม่โฟบ่ะยาได้จริงป่ะล่ะกูช่าไม่โฟบ่ะเฮ้ยโนโนโฟ9มาเปีย ဟုတ်တယ်ကိုတချို့ကျတော့လေကလားမားတွေကိုပေါ့နော်ဒီလိုမဖြစ်နိုင်တဲ့ပွဲတွေကိုကျတော့အာကဲတို့ကျောင်းဆရာနိုင်ဝန်ခဲ့မယ်ဆိုရင်တော့ဘယ်လိုကောင်းလဲတကယ်ကျိုးသားအားထုတ်မှုဟမ်မှတ်ပိုင်းနေမှာရောက်အောင်ဒီမှာကဲဒါနိုင်ဝန်ခဲ့မယ်ဆိုရင်တော့ဒါအတိမပြေမသူရဲကောင်းပါတော့နော်ရှုံးသွားရင်တော့လူတွေကတော့ယုံကြည်မှုကဲလွန်းတာတို့ဒါတွေကတော့ဝေဖန်ရတာပါဘူးဝေပါလား 9.5吧，六点了，六点过，十点没吧？喏，阿哥，过十点嘛，现在就尾班了，要吧？要，没声音，要，喏。哎，家里阿伯你，好干吧？过桥子通行。好，快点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 ，
ကျွန်တော်တို့လိုင်းရံချဲလေးနဲ့ကူညီပေးတဲ့ညီကူများလည်းကျေးဇူးတင်ပါတယ်ဗျ။ဒေဝီရဲ့ကောင်မလေးလည်းကျေးဇူးပါနော်။ကောင်မလေးတွေဝင်ကြည့်နေပါ။ကိုမဝင်ရလို့ရပါနော်မချက်ပါနဲ့။အော်ကောင်ပါလေလားနော်။ 11-5 ဖြစ်သွားပြီဗျ။ 11-5 ဖြစ်သွားပြီဗျ။ဟုတ်တယ်။ဒီလိုဒီလိုတော်တော်ကျွေးရမယ်ဘယ်လိုပေါ့ဘယ်လိုလဲအဲ့ဒါညီမောင်ဟုတ်ပါဘူးလေကျွန်တော်တို့ကလည်းဆက်နေတာပေါ့ 20 တော့မဟုတ်ဘူးညီမတို့လေးနည်းနည်းပါလေဟာလေဒီဟူတာရရဆောင်နည်းနည်းပေါ့ဘူးတော့ညီမတို့လေးဟာပါနေတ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 ာပါ5 11ပါဒီမှာဒီမှာလို့ဘာလို့ဖုန်းလဲဆက်လဲဟုတ်တယ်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 ဘောဒီစီပါလေဘောအဲ့ဒါကိုပေးရမှာလေဘောကြီးကိုဟောပါတော့ဟမ်ကိုဟောပါကိုင်းရဲ့လူရှင်းပြရမှာလို့လားငါတို့ဘောဒီကိုပြန်ပြရတော့ဟာကြတာဘယ်လိုလဲတိတိကျကျတော့ဘယ်လိုပြန်ပေးမလဲဟုတ်တယ်လေမဟုတ်ဘူးကိုင်းရဲ့သူကမနေဘူးငါတို့ကလေးလေးတော့ရှင်းရမှာအဲ့ဒီကနေကိုင်းရဲ့လူရှင်းတော့အေးဟုတ်တယ်ငါတို့ကြော်တော့မင်းတို့မနေဘူးမရှင်းတော့သူကကမန်းသားပါမနေဘူးကမန်းသားကမရှင်းဘူးသူကလေရှင်းပြလာပြီငါတို့ကိုင်းရဲ့လူရှင်းတော့ငါတို့ပြန်ရမှာလေဟုတ်တယ်ကိုင်းရဲ့သုံးကြော်လိုက်တယ်သူကတော့140လောက်ပြန်
我今天过一会儿，我过一会儿，我今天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 
်မျိုးပါဘာလို့ချမ်းလာလဲလမ်းမေးလမ်းမေးစောင်းအောင်နေဘာလို့ပွားလဲမဖိုင်ဟုတ်ပါဖိုင်ဟုတ်ပါအမှန်ပါအမှန်ပါအဲ့ဒါတော့အဲ့ဒီလိုကုန်ပြီဆယ်ရယ်တော့ပါတော့ပြောရမယ်နော်ဘာမှတော့ဟုတ်ပါဗျာအဲ့ကျွန်တော်ကိုမနဲ့မမြင်ရလို့ပါနော်ကိုနားလည်ပြပါ ကျွန်တော်ကပတန်ဆမလာရိုက်ဆိုကြည့်နေရတဲ့ကိုစိုးစိုးကိုရဲအဲ့ကလာသမားတွေကတော့လူတွေပြည့်ပြည့်ဥငွေကြီးနဲ့လည်းဆက်ပြီးတော့ခက်တယ်ဆမလာလည်းရတယ်ဆမလာလည်းလောင်းမေးရဲ့ကိုငွေကြီးကလည်းဆက်ပြီးလောင်းကစားရဲဆိုတော့ဒါသူတို့လည်းတကယ်ပြုံးမှအမှန်ပဲကနော်ဒါဝမ်းသာပါတယ်ဒါဆိုတော့ပတန်တို့ကျတော့အဆင်မပြေဘူးလေဆမပြေတဲ့ကလာသမားတွေဒီလိုဆမတာတွေတကယ်တော့ဝါသနာချင်းတွေမဟုတ်ဘူးတ
ဒီမလေးရှားတော့အကူတွေရောပြီးရတယ်နော်ဒါပဒံမနေ့ကတော့ခဏသိချစ်တင်တော့ရမှာဗျာဒါအများကြီးရှိတယ်ဒါကတော့မရှိတဲ့ကလားသမားကြီးစိုက်ပေးထားတယ်နော်တကယ်ဟိုလိုမုတ်ဘူးတွေရဝိုင်းလာရှင်ကြီးဆုချတော့တကယ်ကျေးဇူးတင်တယ်နော်ဒါတို့လည်းကျေးဇူးတင်ပါတယ်တို့စားလဲwhite nine ma tu ra ya la tu be ti ya din ni quality boy shi la de din ni quality boy ya ko yi white nine ma di 39 ma mho bian no pa tai ma tin na bya tu lo chuna chat di wa no tu le ji lai twin na ba nine white ma nine white ma nine white ode ko yi da ka da ku chai ni tat de ka la ma a pe lo ya ba no မင်းရဘလောက်ခံနေလဲမင်းကကျွန်တော်မလောင်းပါဘူးဗျဒါကျွန်တော်တို့ line ဟို
ွဲတဲ့အကေဘောစီတွေဝါသနာချင်းတွေဒီတုံးတုံးကိုကွင်းနေရနော်လာရောက်အားပေးတဲ့ဒီကိုတွေတို့အများကြီးဝိုင်းလောင်းကြတယ်ဗျကျင်းမောင်းလည်းမောင်းတယ်နော်မင်းတို့ကြောင်းချာတို့မနေရနိုင်တော့အကုန်လုံးဝိုင်းပျော်ရပါတော့နော်ဒါကျွန်တော်လည်းဝမ်းသာပါတယ်တကယ်ပဲဝိုင်းနိုင်ပါဘာလို့ပြောတယ်လို့များရှိတယ်ဆာလဲမဖတ်ပေးဘူးတဲ့ကဆိုရီကိုမမပေါ်လို့ကိုရင်တော့ကျွန်တော်မှဒီဘက်ဖုန်းတစ်လုံးနဲ့ကြည့်ပြီးတော့ဖတ်ပေးနေတော့ဖုန်းလောက်ကြတယ်ဟုတ်သနော်ဒီဖုန်းကမပေါ်လို့ပါတို့မှတို့ခက်ခဲတယ်ဆိုတော့လောင်းရမတရလူများရှိပြီလိုင်းပေါ်မှာကျွန်တော်လည်းလက်ရှိခံစားရတယ်အကျက်ပြန်ပြိတ်ထားမှာပေါ့အားကိုစားပြပါဝိုက်နိုင်မှာလူပွဲဆိုတော့မကြည့်ပါရှုံးလေးဆက်လေးပဲဟေးရှာလေးတကယ်ကျေစုတင်နေပါနော်ဒါဘယ်လိုလဲပြည့်ကျောင်းဆရာဆိုတော့ကျွန်တော်တို့ရုံမြမှုကဲလုံးပြီးတော့တကယ်ကိုကျောင်းဆရာကတော့နော်ဒီကကျူတော်မှုအားလုံးမှုနဲ့ရောက်တော့သူခတ်မယ်ဆွမ်းအောင်ခတ်မယ်ဆိုပြီးတော့ရိုးရီးယားတွေကိုလည်းခတ်ထားတဲ့ပွဲအများကြီးရှိပြီပဲနော်ဒီပြီးဆုံးတော့ပြီပဲနော်ကျောင်းဆရာရဲ့ကျွန်တော်တို့ညဉ့်ညမှုတစ်ခုတည်းနဲ့တိဆောက်ထားတဲ့ကျောင်းဆရာကကိုမဆောင်ခြေသာကွဲတပွဲနေရှင်နယ်ကွင်းတပွဲနဲ့ကျောင်းဆရာကတော့မနေ့ကခြေသာကွဲမှာရှုံးနေတယ်ဒီနေ့လည်းနေရှင်နယ်ကွင်းမှာရှုံးနေတာပဲနော်ဒါကတော့သူတို့ညဉ့်ညမှုတစ်ခုတည်းနဲ့တရားကြတာပဲနော်လေလေ